blood glucose ပေါ့နော်ကျမတို့ patient တွေကို diabetes ဖြစ်ပြီဆိုရင်နော် glucometer တွေဝယ်ကြတယ် patient တွေဘသူတွေမှာနော်ဒီဒီ continuous monitoring self monitoring လို့လဲနော် so guideline ရှိသလားနော်နောက်ဘလောက်လို့အောင်လဲဘယ်နှခါဖောက်အောင်လဲနော်ဖောက်ခြင်းတဲ့ချိန်ဖောက်မလားပတ်စံရှိတိုင်းဖောက်မလားပေါ့နော်အဲဒီလိုဘယ်လို guideline နေနေမြာ SMBG ပေါ့နော်အဲ့ဒါတွေကိုကျမတို့နော်ညွှန်ကြားထားတယ်လေဆိုဆရာသိမ့်မြင့်နည်းနည်းလေးရှင်းပြပါနော်အဲ့တော့ DSME မှာကျွန်တော် 7 module မှာ one of the module is monitoring မှာအဲ့ monitoring မှာဆောင်းဘက်ကနေပြီးတော့ glycemic နဲ့ပတ်သက်လို့ monitoring က HbA1c ပါ lunary ဘက်က monitoring က SMBG ပါအဲ့တော့ lunary တွေက SMBG ကိုသေချာလုတ်တက်ဖို့အတွက် blue point တွေများသတိထားရမယ်ဆိုဆောင်းသိမ့်မြင့်နည်းလေးဆွေးနွေးမှာဖြစ်ပါတယ်အဲ့တော့ကျောင်းလာကြတဲ့အဲကျွန်တော်ရဲ့အင်္ဂင်ရပညာသင်ပေးခဲ့တဲ့ဆရာကြီးဆရာမကြီးများနဲ့တကွာလှုပ်ဖို့ကိုင်းမဲ့ဆရာများအားလုံးပဲမင်္ဂလာပါဆိုတော့ကျွန်တော်ဒီမှာလည်းပထမတနာကြီးပြီးတဲ့အချိန်မှာကြွားရောက်လာကြတဲ့ဆရာကြီးဆရာမကြီးများအားလုံးပဲဟို theory ဘောင်းမြောက်များစွာနဲ့ you all are fed up with the so many theory အခုအချိန်ရဆက်ကျွန်တော်တို့စေကန်းလေးစထိုင်ကြအောင်နော်အခုဟာစေကန်းထိုင်နေချိန်လုံးမဲ့ကိစ္စကိုကျွန်တော်တို့သွားတော့မယ်အဲ့တော့ SMB ညပတ်သက်လို့เนาะဘာကြောင့် SMBG လုပ်လဲပေါ့နော်ကျွန်တော်တို့တွေနော်ဒူနာစီဂျိုလူနာကုလို့ချင်းအရေးကြီးတော့စီဂျိုကောင်းမကောင်းဆိုတာတို့အမြဲတမ်းမေးတယ်ကိုလည်းသိကျင်တယ်သူတို့လည်းမေးတယ်အဲ့တော့စီဂျိုကောင်းမကောင်းဘာနဲ့စစ်မလဲစစ်နိုင်တာကျွန်တော်တို့က mainly 3ခုနော်အလွယ်တကူပြောလို့ရှိရင် SMBG နော် Self Monitoring Blood Glucose ကိုယ့်အကူ glucometer နဲ့ဖောက်တယ်ဟာ CGM Continuous Glucose Monitoring ထားလိုက်တော့အဲ့ဒီဥစ္စာကဘာမှပြီဝင်တော့ဝင်နေပြီဒါပေမဲ့လောလောဆယ်ကျွန်တော်တို့ရဲ့ most of our patient ကကျွန်တော်တို့ရဲ့လက်လန်းမိတဲ့ဟာတွေမှမပါသေးဘူးယူရီးယားပြန်တချို့မှာတော့လာလိုက်ရင် CGM လေးတွေတက်တက်ပြီးပြန်လာတယ်နောက်ကတော့ HbA1c ပေါ့ဒီနေ့ကျွန်တော် focus လုပ်မှာတော့ H SMBG ပေါ့အဲ့တော့တော်တော်များလူနာနေလဲမေးတယ်ကျွန်တော်တို့ GP အများစုကလည်းသိကျင်ကြတယ်ပထမဆုံး SMBG ဖောက်တင်လားပေါ့ဆရာ glucometer ဝယ်ရမှာလားဆိုတာအဲ့မေးခွန်းစဖြေဖို့ပဲအဲ့တော့ဝယ်ရမှာလားဆိုတော့ဝယ်လို့ပြောရင်ဖောက်လို့ပြောတာနဲ့အတူတူပဲဖောက်တင်သလားဆိုတော့ဖောက်ရင်ကောင်းလားမကောင်းလားဆိုတာပဲဖောက်ရင်ကောင်းလားမကောင်းလားဆိုတော့ကောင်းပါတယ်ပြည့်ပြည့်စုံစုံကိုကောင်းပါတယ်ဘလောက်ဖောက်ရင်ကောင်းလဲဆိုရင်တော့ဥယျာဉ်လင်းပြည့်များဖောက်ဖို့ကောင်းတယ်သူတို့က study တစ်ခုမှာဗာပြောထားလဲဆိုလို့ရှိရင်တော့နော်တနေ့ကို9ချိန်ဖောက်ကြည့်လိုက်တဲ့အခါမှာတဲ့နော်သူက3လတာစောင့်ကြည့်ရတဲ့အခါမှာဆေးကိုအတူတူပဲ no change 3လလုံးဒါပေမဲ့9ချိန်ဖောက်တဲ့လူနဲ့နော်အဲ့တဲမှာ6ချိန်ဖောက်တဲ့လူနဲ့9ချိန်ဖောက်တဲ့လူနဲ့သူရှင်းကြည့်ရတဲ့အခါမှာတစ်ချိန်ပိုတိုင်းပိုတိုင်းမှာ3လကြာမှာ A1C က 0.2 to 0.3% reduction တွေ့ရတယ်အတိပ္ပယ်ရဘာမှမဟုတ်များများဖောက်တော့ကိုယ်ဟာကြီးတက်တော့ဘယ်သူမှမစားရဲဘူးအတိပ္ပယ်ဒါပဲအဲ့တော့များများဖောက်ကောင်းလို့များများဖောက်ကောင်းတယ်တခုပဲပြောစရာရှိတယ်အဲ့ study က based on the type 1 diabetes ဖြစ်နေ type 2မှာကောဆိုရခါတော့ type 2မှာလောလောဆယ်အထိတော့ရှိဘူးအဲ့တော့လောလောဆယ်မှာဖောက်တင်လားမဖောက်တင်လားဆိုရင်တော့ type 1နဲ့ပတ်သက်လို့တော့ study တွေခိုင်မာတယ်သိကြတယ်များများဖောက်လေကောင်းနေပဲတကယ်လို့သူကတစ်နေ့၄ချိန် insulin ထိုးနေဘယ်နှချိန်ဖောက်တင်လဲဆရာဆိုလို့ရှိရင်တော့တစ်နေ့ကိုလူတစ်ယောက်က roughlyသမင်းကြီး3ချိန်စားမယ်မုတ်3ချိန်စားမယ်လို့တွက်ရင်မစားမီသမင်းကြီး3ချိန်မုတ်3ချိန်6ချိန်ဖောက်ပြီးရင်အိပ်ရမယ့်တစ်ချိန်ဖောက်9ချိန်ဖောက်နောက်ထပ်ကောနောက်ထပ်တစ်ခုခုထူကြတိုင်းဖောက်တစ်ခုထူကြတိုင်းဆိုတာကဘာလဲဆိုလို့ရှိရင်ကို exercise တွေလုပ်မယ်ကားတွေမှာသူတို့ဆိုတော့ကားမောင်းလို့ရှိရင်တကယ်လို့ diabetes ရှိမယ်ဆိုရင် public နော် transport တွေမောင်းမယ်ဆိုတော့ဖောက်ရမယ်ဒီဥစ္စာနဲ့ပတ်သက်လို့ပြီးတော့စိတ်ထဲတန်တရားရှိရင်ဖောက်တစ်ခုခုဖြစ်ရင်ဥမာဆရာချွေးတွေပြန်တယ်ဟုတ်လေခင်ဗျမဖောက်ကြည့်ဘူးလားဆရာဖောက်ခိုင်းတဲ့နေရာမှာမစားခင်ဖောက်လို့ပဲပါတော့အဲ့အချိန်မှာဖောက်ဖြစ်ဘူးဆရာအဲ့တော့ဘာလုပ်လိုက်လဲအချွေတွေတောက်လိုက်တယ်နောက်နေ့ဖောက်ကြည့်ပါအောင်ဆိုဖောက်ကြည့်တဲ့အခါကျဟိုက်ပိုကလည်းမဟုတ်သူ့စာစီးချူက300လောက်ဖြစ်နေသူကသူချွေးပြန်တာချွေးပြန်တာပဲရုပ်စားအဲ့တော့ဖောက်ကြည့်တဲ့နေရုပ်စားအဲ့တော့တစ်ဖက်ကတော့ကျွန်တော်တို့ကဟုတ်ပြီနော် type 2တောက်စေးပဲတောက်မယ်ဆရာဘယ်နဲ့အဲ့လောက်ဖောက်အောင်မလားခုနပြောခဲ့သလိုပဲ type 2နဲ့ပတ်သက်လို့ recommendation တိတိကျကျမရှိပါဘူးသို့တော့များများဖောက်ရင်ပိုကောင်းတယ်ဆိုတဲ့ evidence တွေကတော့ရှိပါတယ်ဖောက်နိုင်ရင်ကောင်းတယ်တကယ်လို့ basal insulin လေးသုံးနေမယ်ဆိုလို့ရှိရင်သူဟာညဘက်တစ်ချိန်ချင်းထိုးတဲ့ basal insulin လေးထိုးနေမယ်ဆိုရင်အနည်းဆုံးတော့ fasting လေးဖောက်ကြည့်ရင်ပိုကောင်းတယ်ဘာကြောင့်လဲဆိုတော့ basal insulin ရဲ့ adjustment ဟာ mainly based on the fasting ဖြစ်တဲ့အတွက်ကြောင့်မလို့အဲ့တော့နောက်ပိုင်းဟာတွေရောဆရာရယ် fasting ဖောက်မယ် 2HBP ဖောက်မယ်အဲ alternate ဖောက်သွားမယ်ဘယ်ဟာဖောက်ရင်ပိုကောင်းမလဲပေါ့နော်ကျွန်တော်တို့ကြည့်ကြတာပေါ့ဒါကတော့သူက SMBG ဖောက်လို့ရှိရင် guide လုပ်တဲ့ဟာတွေပေါ့လေထားလိုက်ပါတော့ဆရာတို့ဆရာမတို့နောက်ကျရင်ဇီဖန်းနေပေးလိမ့်မယ်အဲ့ဒါတွေပြောနေအချိန်နည်းနည်းနောက်ကျနေမှာဆိုလို့ကျွန်တော်တို့ကနော် fasting ဖောက်တင်သလား 2HBP ဖောက်တင်သလားတ
ตะนี้กูเว้ย4ขาผောက်ติดนะ6ขาผောက်ติดนะออเดอร์นี้ผောက်ตัดติดนะဆိုရင်တော့ကျွန်တော်ဆီမှာတော့လူနာကအခုမှအစ်တိုးရီမုတ်ကွန်ထရိုးကောင်းကောင်းမရသေးဘူးဒါမှမဟုတ်တခြားဆီအောင်ပေါင်းစုံတယ်လေဗီကိုစီရောက်လာပြီကျွန်တော်အခုစလုပ်မယ်ဘယ်ဟာဖောက်တင်တယ်လဲပေါ့နော်ဘယ်ဟာဖောက်တင်တယ်လဲဆိုရင်ဘယ်ဟာအရေးကြီးလဲဆိုရဲပေါ်မှာတည်ကြပေါ့နော်ဖတ်စတင်ကအရေးကြီးလားဟိုနေကပို့စပရင်ကအရ
most of the patients ตัวอ่ะดูเอชพีพีอ่ะตัวคอนทริบิวชั่นเนี่ยมาฟาสติ้งชูการ์เนี่ยคอนทริบิวชั่นเนี่ยมีอะไรดิเอวันซีเนี่ยเนี่ยนอร์มัลยอดกว่าได้เฉยมามาตัวอ่ะดูเอชพีพีอ่ะตัวคอนทริบิวได้เนี่ยแล้วดิเป็นอ่ะเสริมเสริมเราสิได้รู้นะดิฮะซีจูคอนโทรลมากลางนี้ดิตัวอดิกาเตสิได้หากาฟาสติ้งจ้องขึ้นนี่ได้เว้ยแล้วฟาสติ้งอดิกาคอนโทรลลงผู้โจษาเว้ยโจษาอย่างกลางกว่าพี่เสียอย่างกลางกว่าน่ะได้ดอมรู้เราเกิดอะไรแล้วตัวเราเนี่
then eat or eat out whatever. A jango ma extremely sabi deadalu mahoye. A miyazu the dabbia, fasting pure child like dane, Jewish people like them pure jadwal. Damlo, general hypothesis garo, fix the fasting fast pay. Diosalia. No, so bear come out Jewish people, zero similar palm label. The hello fasting a gowne, what that did the guy in a lade. Say a young guy on your jama fasting gowne. Dimaji sautema. Damn it, Sierra Sierra said like the E1C, Miani. Does no fasting young of hot dog, does it not be a can, ha? Do it be a pitome. And a fasting come yet near Mama, Sierra Sierra Luna, ha, Tonaja, E1C, 10 years or no, do it be your controller. Sagre, fasting your dream, a cold dancing follows you, do not draw me a cosimilaro, the chassis I want to be, or the Jane Powder CSP late. Digaro, Dababe, the fake out of the Nora Valas Rosian, no, no. Fix it, fasting, fast bear. Conanoa, General Joker, a slight lady, a natural got a ballet solution. Luna glucomida wedding, wedding, eh? How did the la, how did it? Glucomidago, where validated glucomida lady, where Tajava? Pino Chimo, where be a matin halomia, glucomida, Sarasam Luna Lare, Chile, Sitara Lipiabo, Machiusia, a massam Shira, she is here, but you get there at the inhale. In Bafirule, when you say, where Tazu, where bet had a pop balloon of Yora. Mahobabu, power bame, powder let, man, power bame, powder powders, yeah, powders, yeah. Gangla in Gangalum, Gangalum, Pemberum, Madame, Molis, yeah, power, Paukina, Jima, Maye Kaina, or Madame Bara Gojido, Maya, or Jiba, Jida, Madame Gojima, Yama, the Kura, she did, say, Jama, Dali, Pialuya, clear, change you, Lumin, no one, Ryan, she did it, Magina, also in Ole. Eddie Guru Midaha, Pamma Tubao, to Joseph Bandatalalo, Yida Haleole, to let ye get the cool let the Catalid or Paji Bao, the Lama Kodajin now Pate Osao. No? As long as the Kajaro, a ye chido a ballet or Paule Pate, ye le ye de cool let ye de, the cool vesia. Say as he did on it, Gian let don't more le more, being no queen near a treaty let piane, him piadam of Yakugu Mida. A hope that ha, come yet imagine that don't say it is in other jane. เออบาลุลําติวเลยเสียใต้เดินเสียต่องนี่ล่ะเวไอ้หลูแลหกเกบูเนาะจนเราอธิกา 2 အရေးကြီးဆုံး ဒီ နှစ် ချက်ကတော့ အဲ့ဒီ ကနန်းလေးကိုကြည့်ပြီးတော့ လူနာ ဘာလုပ်ရမလဲ ဆိုတဲ့ information ကို သင်မပေးရင်တော့ အဲ့ဒီ glucometer ရဲ့ အသုံးဝင်မှုပါ အသုံးဝင်တယ်လို့ အပြတ် မပြောနိုင်သေးပါဘူး သူတို့ကို information က ဘယ်ချိန် ဖောက်မှာလဲ ဘာဖြစ်ရင် ဘာလုပ်မယ်ဆိုတဲ့ information တွေ ပါမှတာလဲ ကျွန်တော်တို့ရဲ့ SMBG ဆိုတာဟာ ပြည့်စုံမှာဖြစ်ပါတယ် မှန်ဟော
SMBG เสียเปล่าตรงนี้พี่สมมานะดาดีเพชเชียนเสียก็ทุกเวชิดาอะเพียงเสียเปล่าตัวเวยีทาพี่รอชูการ์ดเนี่ยเนี่ยแหละตะ 3 ဆိုအီဝန့်စီဖောက်လိုက်တော့များနေတာပေါ့နော်ဆိုဒက်စ်ဝိုင်းသဒီအက်စ်အမ်ဘီဂျီညာရေးကြည့်ပါလေလို့နော်ဆရာကျေးဇူးတင်ပါတယ်နောက်ဆရာဦးတင်ဆွေလာအဲ့တော့ဒိုင်ဗရီ7 ကျွန်တော်တို့ညာစီချုပ်ဖြစ်ရင်ကျွန်တော်အဲ့လိုထားကြမလားပေါ့ဆရာဦးကြီးတွေပေါ့နော်ဆရာနော်ကျေးဇူးတင်ပါတယ်နောက်ဆရာဦးတင်ဆွေလာအဲ့တော့ဒိုင်ဗရီ7 education ပြီးတော့ကျွန်တော်အဲ့လိုထားကြမလားပေါ့ဆရာဦးကြီးတွေပေါ့နော်အဲ့တော့ကျွန်တော်လည်းပြန်စဉ်းစားဖို့လိုတယ်ဒါပေမဲ့ anyway ကျွန်တော် DSME မှာပါတဲ့ SMBG ဆိုတာကတော့အဲ့ဒီ element တွေရှိဖို့လိုပါတယ်လို့စီဖမ် caring for well being